အားလုံးပဲမင်္ဂလာပါမန်လေးကားလန်အကယ်ဒမီကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကချမ်းမြေဖြစ်ပါတယ်ကိတ်ကိုတင်မိုင်ကိုတာဝန်ယူနေကြပေးနေတဲ့ကိုရင်တခြားတယောက်ဖြစ်ပါတယ်ကိုတင်ချင်းအပြင်ကိုကျွန်တော်ကလုပ်ငန်းတော့ software တွေပါလက်ခံပြီးတော့မှရေးပေးနေပါတယ်ဟုတ်ကဲ့ဒီနေ့ကျွန်တော်သင်ဆက်ပေးခြင်းတဲ့အကြောင်းကတော့ Scratch programming ကိုသုံးပြီးတော့မှ Simple calculator တခုကိုကျွန်တော်ဒီဆောက်ပြမှာဖြစ်ပါတယ်စနစ်ပြင်စလိုက်အောင်ဗျာ
calculator လေးပြီးသွားပြီဖြစ်ပါတယ်number နဲ့မှာကျွန်တော် number 5ကိုလည်းရိုက်ထည့်မယ် number 5ကိုရိုက်ထည့်မှာဖြစ်ပါတယ်sorry number ရဲ့မှာ close ခဏမဝင်သေးဘူးဝင်ပြီး check ပြန်သွားကြည့်မယ်sorry number နဲ့မှာဝင်နေရဖြစ်ပါတယ်မနက်ဘူးထည့်ခဲ့ရတော့ပါပြန်စားပါမယ် okay number နဲ့မှာကျွန်တော် number 5ကိုရိုက်ထည့်မယ်5ဝင်သွားပြီ number ထဲမှာ5ရိုက်ထည့်မယ်5ဝင်သွားပြီပေါင်းချင်တယ်ဆိုလို့ရှိရင် a space ပိုင်းလေးလိုက်ပါမယ်အဲ့မှာစားပြီးတော့ number နဲ့ပြီးတော့ပေါင်းတဲ့10ထွက်ပါတယ်အဲ့တော့နှုတ်မယ်ဆိုလို့ရှိရင်နှုတ်ပါမယ်နှုတ်တဲ့ချိန်မှာ0ထွက်မယ်အဲ့တော့နေတဲ့ချိန်က9.25ဖြစ်တဲ့25ပေါ်လာမယ် divide လုပ်မယ်ဆိုလို့ရှိရင်တော့1မှာဖြစ်ပါတယ်နောက်9နဲ့စဟုတ်ကဲ့ submit calculator လေးပြီးပါဖြစ်ပါတယ်နောက်ပြန်ပြန်လဲဆုံးပြမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်